fresh to the max. Kongzong jinzin pawin ne. Prince Jinyu ate caffeine free phit lo jam mai ne nyu sin ye. Taw chi lai ba Prince Jinyu ate.တပတ်အတွင်းကမ္ဘာမီဒီယာတွေမှာဘာတွေပြောနေကြပါသလဲဒီတစ်ပတ်ထည့်ဖြစ်ပွားခဲ့တဲ့သတင်းတွေကစိတ်ဝင်စားဖို့အကောင်းဆုံးဖြစ်ရတဲ့ခုကိုပြန်လည်သုံးသပ်တင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်။အာရမဝါဒကိုတွန်းလှန်ဖို့အင်အားစုယုတ်လာတဲ့နိုင်ငံတစ်ခုရဲ့အကြောင်းကိုပြောပြချင်ပါတယ်။သွေးညင်နှံတွေမီးတောင်မီလီယံတွေမီးခိုးလုံးတွေသွေးပြက်ပြီးတော့အော်ဟစ်နေတဲ့အတန်တွေဆိုတာကမြို့တော်ကပူအပအဝင်အာဖဂန်နစ္စတန်နိုင်ငံအနှံ့မှာလာတိုင်းလိုလိုကျုံနေရတဲ့အနှိတ်ထယုံအဖြစ်အပျက်တွေဖြစ်ပါတယ်။အာမဝါဒကိုလက်ကင်ထားတဲ့အကြမ်းဖက်သမားတွေစစ်သွေးကြွတွေရဲ့ရန်လိုတိုက်ခိုက်လာမဲ့အန်တီယာဂိုအပြစ်မဲ့ပြည်သူတွေကနေ့စဉ်နေ့တိုင်းတွေးပူနေရတာပါ။ကိုယ်တိုင်ဖြစ်စေကိုမိသားစုဝင်တယောက်ဖြစ်စေကိုမိတ်ဆွေအတိုင်းဝိုင်းတွေကဖြစ်စေအကြမ်းဖက်မှုကြောင့်ထိခိုက်သေးဆုံးမှုမရှိဘဲနေ့တနေ့ကုန်လွန်သွားတာဟာအာဖဂန်ပြည်သူတွေအတွက်တော့ဆုလက်တစ်ခုလိုတောင်ဖြစ်နေပါတယ်။ဒါပေမဲ့လည်းအဲ့တလောက်အာရမဝါဒထူပြောနေတဲ့အခြေအနေကိုဆန့်ကျင်ရပ်တည်ပေးမဲ့ဓမ္မဝါဒီတွေတနည်းအားဖြင့်ပြည်သူအသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးမဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတော့အရေးအတွက်တဖြည်းဖြည်းဆုတ်ယုတ်ကြဆင်းလာနေတာပါဒီကိစ္စဟာအာဖဂန်အစိုးရအတွက်ရောနိုင်ငံရဲ့အချုပ်အခြာအာဏာအတွက်ပါစိုးရိမ်စရာပြဿနာတစ်ရပ်ဖြစ်ပါတယ်အခုသတင်းပတ်အစောပိုင်းကကပူးမြို့တော်မှာနှစ်ဆင့်ဘုံခွဲတိုက်ခိုက်တဲ့အသေးခံဘုံခွဲမှုဖြစ်ပွားခဲ့ပါတယ်ပထမအကြိမ်ဘုံပေါက်ခွဲမှုအပြီးမှာတော့ထိခိုက်မိသူတွေကိုကူညီပေးမဲ့သူတွေနဲ့သတင်းယူမဲ့မီဒီယာသမားတွေစုရုံးရောက်ရှိလာကြပါတယ်အဲ့ဒီအချိန်မှာတော့သတင်းတောက်တူအဖြစ်ဟန်ဆောင်ထားတဲ့အသေးခံဘုံသမားတူကစနက်တန်ဖြုတ်ပြီးတော့ဖောက်ခွဲလိုက်တာပါမီဒီယာသမားတွေကိုရွေချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်တဲ့အဲ့ဒီလှုပ်ကြံမှုမှာသတင်းသမား9ဦးထက်မနည်းအပါအဝင်လူ25ဦးလောက်သေဆုံးခဲ့ပါတယ်နောက်ထပ်ထိခိုက်ဒဏ်ရာရသွားသူတွေလည်းတော်တော်များများရှိခဲ့ပါတယ်ဒီဖြစ်စဉ်ဟာအာဖဂန်မှာတော့သတင်းမီဒီယာသမားတွေသွေးမြေအကြဆုံးကြေကွဲစရာနေ့တနေ့အဖြစ်မှတ်တမ်းဝင်သွားစေခဲ့ပါတယ်။အဲဒီနောက်မှာတော့နာမည်ဆိုးနဲ့ကြော်ကြတဲ့ IS စစ်သွေးကြွားတွေကအသေးခံဘုံခွဲမှုကိုသူတို့အဖွဲ့ကစီမံကျူးလွန်တာလို့ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့လပိုင်းတွေမှာ IS တွေဟာအာဖဂန်မှာအကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့လက်ဆောင်ပို့ထက်လာပါတယ်။ပို့ပြီးလဲရဲတင်းလာပါတယ်။တာလီဘန်စစ်သွေးကြွအုပ်စုကိုနိုင်နိုင်နင်းနင်းကင်တွယ်ဖို့တောင်းရုန်းကန်နေရတဲ့အာဖဂန်အစိုးရနဲ့အာဖဂန်လုံခြုံရေးတပ်ဖွဲ့ဝင်တွေအတွက်တော့ဒီကိစ္စဟာတပူပေါ်နှစ်ပူဆင့်ရတဲ့အခြေအနေဖြစ်ပါတယ်။ကပူးမှာဘုံကွဲတဲ့ဖြစ်စဉ်အပြီးရက်ပိုင်းအတွင်းမှာတင်အမေရိကန်အခြေစိုက်စောင့်ကြည့်လေ့လာရေးအဖွဲ့တစ်ခုဖြစ်တဲ့ CIA ကအာဖဂန်လုံခြုံရေးနဲ့ပတ်သက်ပြီးတော့စိုးရိမ်စရာတွေ့ရှိချက်တစ်ခုကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒါကတော့စစ်သွေးကြွတွေရဲ့တိုက်ခိုက်မှုတွေမြင့်တက်လာတာနဲ့အတူအာဖဂန်လုံခြုံရေးတပ်ဖွဲ့ဝင်ဥယေဟာတရရိပ်ကြဆင်းလာနေတယ်ဆိုတဲ့သတင်းပါ2019မှာအာဖဂန်စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်ဥယေက3,320နီးပါးရှိခဲ့ပါတယ်ဒါပေမဲ့အခုလက်ရှိအချိန်မှာတော့3,000+အထိကြဆင်းသွားပြီလို့စီကာကထုတ်ပြန်လိုက်ပါတယ်လုံခြုံရေးတပ်ဖွဲ့ဝင်တွေယော်ပါလာခြင်းရဲ့အဓိကပြဿနာတွေကတော့စစ်သွေးကြွတွေနဲ့ဖြစ်ပွားတဲ့တိုက်ပွဲတွေအတွင်းမှာကြဆုံးကုန်ပြီးတော့အဲ့ဒီနေရာအတွက်ထိထိရောက်ရောက်လူစားပြန်မဖြစ်နိုင်တာတွေနောက်စိတ်တဲ့ရေးရတုံ့လှုပ်ခြောက်ခြားမှုတွေကြောင့်တပ်ပြေးဘဝနဲ့တင်းရှောင်သွားကြတာတွေဖြစ်တယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်။အမေရိကန်ရဲ့မဟာမိတ်တပ်တွေရုတ်သိမ်းသွားပြီးတဲ့နောက်ပိုင်းပြည်တွင်းလုံခြုံရေးကိုစနစ်တကျတည်ဆောက်နိုင်ဖို့ပြင်းပြင်းထန်ထန်ရုန်းကန်နေရတဲ့အာဖဂန်အစိုးရအတွက်တော့ဒီကိစ္စဟာအတော်လေးစိုးရိမ်စရာကောင်းပါတယ်။2000ခုနှစ်မှာအမေရိကန်ကအာဖဂန်ကိုစစ်တိုက်ပြီးတော့တာလီဘန်အုပ်စိုးမှုကိုဖယ်ရှားလိုက်ပါတယ်။အဲ့ဒီနောက်မှာတော့ဒီမိုကရေစီအစိုးရကိုဖွဲ့စည်းပေးပြီးနိုင်ငံရဲ့လုံခြုံရေးကဏ္ဍအတွက်အမေရိကန်ရဲ့မဟာမိတ်တွေကပါမျှဝေတာဝန်ယူပေးခဲ့တာပါ။ဒီအတောတွင်အာဖဂန်ရဲ့ကိုယ်ပိုင်လုံခြုံရေးတပ်ဖွဲ့ဝင်တွေစုစည်းဖို့အတွက်အမေရိကန်ကဒေါ်လာဘီလီယံပေါင်းများစွာပုံအောထောက်ပံ့ပေးခဲ့ပါတယ်။ဒါမှလည်းပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းမှာအာဖဂန်ကနေအမေရိကန်စစ်တပ်တွေပြန်လည်ရုတ်သိမ်းစာပြုလာချိန်မှာတော့တာလီဘန်တွေခေါင်းပြန်ထောင်လာတာပါ။အာဖဂန်စစ်တပ်ဟာတာလီဘန်တွေကိုခက်ခက်ခဲခဲရင်ဆိုင်နေရတော့မှပဲ IS တွေကလည်းပြည်တွင်းမှာခြေကုပ်ယူလှုပ်ရှားလာတာပါဒီအဖွဲ့အစည်းကြီးနှစ်ခုအပြင်အာဖဂန်မှာအစိုးရကိုစန့်ကျင်နေတဲ့ Jihad Wari စစ်အုပ်စုငယ်တော်တော်များများလည်းရှိနေပြန်ပါသေးတယ်လက်ရှိအခြေအနေအရအာဖဂန်အစိုးရဟာနိုင်ငံ area တစ်ခုလုံးရဲ့30ရာခိုင်နှုန်းလောက်ကိုသာဩဇာဖြန့်ကျက်ထားနိုင်တာပါတာလီဘန်တွေကိုထောက်ခံရပ်တည်နေတဲ့နည်းမြေအမြောက်အများရှိနေသေးတယ်လို့ IS လက်အောက်ကျရောက်နေတဲ့ဒေသတွေကိုလည်းထိထိရောက်ရောက်ပြန်လဲမသိမ်းယူနိုင်သေးပါဘူးအစိုးရကတနိုင်ငံလုံးကိုအချုပ်အခြာအာဏာလွှမ်းမိုးဖို့လိုလားနေပြီမလဲလက်တွေ့မှာတော့ကပူးကိုပုံစံမျိုးစုံနဲ့လာလာတိုက်နေကြတဲ့အကြမ်းဖက်မှုတွေကိုတားဆီးဖို့ပဲအသေးအတန်ဦးစားပေးပြီးတော့လှုပ်ဆောင်နေရခြင်းဖြစ်ပါတယ်
စီကာရဲ့ထုတ်ပြန်ချက်အတိုင်းအာဖဂန်မှာလုံခြုံရေးတပ်ဖွဲ့ဝင်ဥယျကျဆင်းလာနေတဲ့ဆိုရင်တော့အဓမ္မဝါဒီကိုအာဖဂန်မျိုးကနေအပြေးတိုင်းဖယ်ရှားဖို့မျှော်လင့်ချက်ကလက်ရှိထက်မှေးမိန်သွားတော့မှာပါ။အာဖဂန်စစ်တပ်ကတော့စီကာရဲ့ဖော်ပြချက်တွေကိုညှင်းဆိုခဲ့ပြီးစစ်သွေးကြွတွေကိုတိုက်ခိုက်ဖို့လုံလောက်တဲ့အင်အားမျိုးစုစည်းနိုင်စေလို့ထုတ်ပြန်ထားပါတယ်။ပြီးတော့စစ်တီတွေရဲတပ်ဖွဲ့ဝင်တွေရဲ့စိတ်တရေးရာခံယူချက်ကလည်းအမြင့်ဆုံးအဆင့်မှာရှိနေတယ်လို့ကာကွယ်ပြောပါရယ်။ဒါပေမဲ့လည်းမြေပြင်အနေအထားအရတော့စီကာရဲ့တွေ့ရှိချက်ကလက်တွေ့နဲ့ပိုးပြီးနှီးစက်နေတယ်လို့ယူဆရပါရယ်။အမေရိကန်ကာကွယ်ရေးဝန်ကြီးဂျင်မက်တစ်ကတော့အာဖဂန်မှာဘုံကွဲမှုတွေအကြမ်းဖက်မှုတွေဆက်တိုက်လို့ဖြစ်နေပေမဲ့စစ်သွေးကြွတွေကိုတွန်းလှန်တိုက်ခိုက်မဲ့အစီအမံတွေမှာကောင်းကျိုးဖြစ်ထွန်းမှုတွေစတင်တွေ့မြင်လာရပြီလို့ပြောပါရယ်။အမေရိကန်ဟာအာဖဂန်လုံခြုံရေးအတွက်စစ်တီ1000ခွဲကျော်လောက်ဖြန့်ကျက်ပေးသွားမှာဖြစ်တယ်လို့အာဖဂန်စစ်တပ်အနေနဲ့လည်းလက်ရှိထက်ပိုပြီးထိရောက်တဲ့စွမ်းဆောင်ရည်မျိုးတွေပိုင်ဆိုင်လာဖို့မျှော်လင့်ထားတယ်လို့မက်တီကဆိုပါတယ်။အာဖဂန်စစ်တီတွေရဲ့အရေးအသွေးပုံမမြင်မားစေဖို့အတွက်နေတိုးစစ်မဟာမိတ်အုပ်စုကလည်းဝန်းရံပံ့ပိုးပေးလိမ့်မယ်လို့မက်တီကအာမခံခဲ့ပါတယ်။အာဖဂန်စစ်တပ်ကနိုင်ငံအနှံ့မှာစစ်သွေးကြွတွေကိုတွန်းလှန်တဲ့စစ်စင်ရေး9ခုအထိအကောင့်အထည်ဖောနေတယ်လို့ပြောကြားခဲ့တယ်လို့ထောက်လှမ်းရေးအဖွဲ့တွေကလည်းအကြမ်းဖက်မှုတချို့ကိုအမှန်တကယ်ဖြစ်ပေါ်မလာခင်ဖော်ထုတ်တားဆီးနိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်။ဒီလိုဟန်တားနိုင်ခဲ့တယ်ဆိုတာကတော့စိုးဝါးလာတဲ့အသေးခံဘုံခွဲမှုတွေဆက်ဖြစ်နေတာကြည့်ရရင်အာဖဂန်ပြည်သူတွေလက်တွေ့ရင်ဆိုင်နေရတဲ့အခြေအနေကိုခံမှန်းလို့ရနိုင်ပါတယ်။အာဖဂန်ကာကွယ်ရေးဝန်ကြီးဆာရက်ဆလာဟူဒင်ကာဘူးကတော့စီကာရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေပြုလုပ်သွားမယ်လို့ကြေပေးခဲ့ပါတယ်။အာဖဂန်စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်ဥယေဟာမူလသတ်မှတ်ချက်ထက်ဆရာကိုင်းနှုံးလောက်ယုံနေသွားတယ်ဆိုတာဟာလက်ခံဖို့ခက်ခဲတဲ့အဆိုတရက်လို့သူကပြောပါတယ်။ဒါ့အပြင်အာဖဂန်လုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့အရေးအသွေးပိုင်းတိုးတက်မှုစံနှုန်းတွေကိုပြန်လည်ဆန်းစစ်ဖို့လဲဝန်ကြီးကတိုက်တွန်းထားပါတယ်။ကျင်းတည်တဲ့တစ်ချက်ကအမေရိကန်တပ်တွေစတင်ဆုတ်ခွာသွားတဲ့ကာလနောက်ပိုင်းတာလီဘန်တွေရဲ့ကြီးစိုးမှုပိုပြီးတော့ကျေပြန့်လာတယ်လို့အကြမ်းဖက်မှုတွေကလည်းစက်တိုက်ပေါ်ပေါက်လာတယ်ဆိုတာပါ။အရင်ကတာလီဘန်တွေအုပ်စိုးမှုကိုခံရတဲ့အာဖဂန်လူဦးရေ 9.6 ရာခိုင်နှုန်းသာရှိရကနေအခုဆိုလို့ရှိရင်တော့ 12 ရာခိုင်နှုန်းအထိမြင့်တက်လာတာပါ။အစိုးရအာဏာစက်အပြည့်အဝရှိနေတဲ့ကဘူးလိုနေရာမှာတောင်စစ်သွေးကြွအကြမ်းဖက်သမားတွေဟာဘယ်ချိန်ဘုံထခွဲမလဲဆိုတာစက္ကန့်တိုင်းမိနစ်တိုင်းကြီးလန့်စာစားဖြစ်နေရတာပါ။အာရမဝါရကိုတွန်းလှန်ဖို့ဆိုရင်အရေးချင်းပြည့်မိပြီးစုဖွဲ့မှုတောင့်တင်းတဲ့တရားဥပဒေစိုးမိုးရေးအင်အားစုတရက်ကမဖြစ်မနေလိုအပ်နေတာပါ။အာဖဂန်မှာတော့အကြမ်းဖက်လှုပ်ရှားမှုတွေမြင့်တက်လာချိန်မှာလုံခြုံရေးတပ်ဖွဲ့ဝင်ဥယေကအနှုတ်လက္ခဏာဘက်ကိုဦးတည်လာနေပါတယ်။ဒါဟာအာဖဂန်ပြည်သူတွေအတွက်ရောအကြမ်းဖက်မှုကိုစန့်ကျင်တဲ့နိုင်ငံတကာလိုလားတောင်းဆိုမှုတွေအတွက်ပါသတင်းကောင်းတစ်ခုမဟုတ်နိုင်တာတော့သိကြနေတာပဲဖြစ်ပါရဲ့ရှင်။